ရှင် K Learning Channel ကနေပြီးတော့ဇီဝဗေဒဘာသာရပ်ဆိုင်ရာအသိပညာများကိုဖြန့်ဝေပေးနေတာဖြစ်ပါတယ်။ဒီနေ့မှာတော့ Plant Growth and Development ဆိုတဲ့ခေါင်းစဉ်လေးနဲ့ဆွေးနွေးပေးသွားမှာဖြစ်ပါတယ်ရှင်။ Plant Growth လို့ပြောလိုက်တာနဲ့အပင်ရဲ့ကြီးထွားခြင်းဖြစ်ပါတယ်။အပင်သည်တက်ရှိဖြစ်ပါတယ်။တက်ရှိဆိုရင်တက်ရှိဘဝဖြစ်စဉ်များကိုပြုလုပ်နိုင်ရမယ်။တက်ရှိဘာကြောင့်ဖြစ်ပေါ်လဲဆိုတဲ့အဓိကဝိသေသလက္ခဏာ9ချက်နဲ့ညှိပြီးတော့တက်ရှိလားတက်မဲ့လားအလွယ်တကူခွဲခြားလို့ရတာဖြစ်ပါတယ် growth လို့ခေါ်တဲ့ကြီးထွားခြင်းသည် one of the character ပါတက်ရှိများရဲ့ဝိသေသလက္ခဏာတွေထဲကတစ်ခုသည် growth လို့ခေါ်တဲ့ကြီးထွားခြင်းဖြစ်ပါတယ်အပင်ရဲ့ကြီးထွားခြင်းကိုလေ့လာလိုက်တဲ့အခါမှာတော့ plant growth is a process characterized by the irreversible change in the size of the cell အပင်ရဲ့တက်ရှိ cell တွေ irreversible change မူလအနေအထားကိုပြန်လည်ရောက်ရှိခြင်းမရှိဘဲနဲ့ပြောင်းလဲခြင်းဖြစ်ပါတယ်။ An organs သူ့ရဲ့အင်္ဂါရက်တွေလည်းပြောင်းလဲပဲအဲ့ဒီလိုပြောင်းလဲခြင်းသည် that is a result of cell divisions and enlargement ဆဲများတက်ရှိဆဲများဆဲကွဲခြင်းနဲ့ enlargement ကြီးထွားခြင်းကြောင့်ဖြစ်ပေါ်လာပါတယ်ဆိုပြီးတော့ plant growth ကိုစတင်မိတ်ဆက်ပါတယ်။ growth လို့ခေါ်တဲ့ကြီးထွားခြင်းဆိုဒီမှာတက်ရှိတွေမှာအပင်ပဲဖြစ်ဖြစ်သတ္တဝါပဲဖြစ်ဖြစ်ကြီးထွားခြင်းကိုပြည့်စုံနိုင်မှုအတွက်လေ့လာလိုက်တဲ့အခါမှာအခြေခံအချက်3ချက်ရှိပါတယ်။ဘာကြောင့်ကြီးထွားတာလဲ။တက်ရှိများသည်ကြီးထွားနိုင်တယ်ဆိုပြီးတော့သူ့ကိုစတင်လေ့လာတဲ့အခါမှာပထမဦးဆုံးကတော့ increase in size ဖြစ်ပါတယ်။အရွယ်ပမာဏကြီးလာတာဖြစ်ပါတယ်။နောက်တစ်ခုကတော့အဲ့ဒီ increase in size ရဲ့နောက်မှာနောက်ထပ်အချက်တစ်ချက်လိုက်လာတာကတော့လေ့လာရတာက increase in shape ဖြစ်ပါတယ်ပုံသဏ္ဍာန်တွေပြောင်းလဲလာမယ်တိုးတက်လာမယ်နောက်ဆုံးတစ်ခုကတော့ increase သူလည်းပဲတိုးလာခြင်းဖြစ်ပါတယ် increase in development ဖြစ်ပါတယ် development လို့ပြောလိုက်တဲ့အတွက်ဖွံ့ဖြိုးလာပါပြီအပင်ပဲဖြစ်ဖြစ်သတ္တဝါပဲဖြစ်ဖြစ် development လို့ခေါ်တဲ့ဖွံ့ဖြိုးခြင်းအဲ့ဒီအခြေအနေ၃ချက်ပြည့်စုံနေပြီဆိုလို့ရှိရင်တော့တက်ရှိများကြီးထွားပြီးဆိုပြီးတော့သူ့ကိုလေ့လာသွားမှာဖြစ်ပါတယ်ရှင်။ဒါကြောင့်တက်ရှိများရဲ့ကြီးထွားခြင်းကိုလေ့လာမယ်ဆိုလို့ရှိရင်ဒီအခြေခံအချက်၃ချက်ပါဝင်ပြည့်စုံနေပြီဆိုရင်တော့တက်ရှိများကြီးထွားပြီးဖြစ်ပါတယ်။ဒါကြောင့်မို့လို့ကြီးထွားခြင်းရဲ့နောက်ဆုံးချက်ဖြစ်သော development ဆိုဒီမှာ is the process of progressing from seed germination to maturation အပင်များအရွယ်ရောက်လာတဲ့ကြီးထွားလာတဲ့အဲ့ဒီလိုအရွယ်ရောက်လာကြီးထွားခြင်းကနေပြီးတော့အဲ့ဒီအပင်ဒီပန်းပွင့်တဲ့အပင်ဆိုရင်အပွင့်ပွင့်မဲ့အသီးသီးမဲ့တစ်စေ့ရမယ်အဲ့ဒီတစ်စေ့ကတဖန် germinate အပင်ပေါက်ခြင်းဖြစ်စဉ်ပြန်လည်ဖြစ်ပေါ်ပြီးတော့ new plant develop ဖွံ့ဖြိုးခြင်းစတင်လာပြီးဖြစ်ပါတယ်ဒါကြောင့်မို့လို့အပင်များရဲ့ကြီးထွားခြင်းအပင်များရဲ့ဖွံ့ဖြိုးတိုးတက်ခြင်းဆိုပြီးတော့ဒီခေါင်းစဉ်လေးကိုစတင်ပြီးတော့မိတ်ဆက်ဆွေးနွေးပေးတာဖြစ်ပါတယ်ရှင်growth ပါကြီးထွားခြင်းမှာကြီးထွားခြင်းကိုအဓိပ္ပာယ်သတ်မှတ်မယ်ဆိုရင်တော့ growth can be defined as an irreversible increase in size of an individual cell or organs or in part individual cell တစ်လုံးချင်းစီဒါမှမဟုတ်ရင် organ လို့ခေါ်တဲ့အင်္ဂါအစိတ်ပိုင်းတွေဒါမှမဟုတ်လို့ရှိရင်တော့အပင်ရဲ့ it part သူ့ရဲ့အမြစ်လည်းဖြစ်နိုင်တယ်ပင်စီလည်းဖြစ်နိုင်တယ်အခြားသောအပင်ရဲ့အင်္ဂါအစိတ်ပိုင်းများပြောင်းလဲခြင်းဖြစ်ပါတယ်။အဲဒီလိုပြောင်းလဲခြင်းဒီလည်းပဲမူလပုံစံကိုပြန်လည်ရရှိသောပြောင်းလဲခြင်းမဟုတ်တဲ့ irreversible ဖြစ်နေတာကိုသူကရည်ညွှန်းတာဖြစ်ပါတယ်။ This increase occurs as a result of all the metabolic activity အပင်ရဲ့ဇီဝရုပ်သွင်းဖြစ်ခြင်းပြက်ခြင်းကြောင့်ဒီဖြစ်စဉ်တွေဖြစ်ပေါ်လာတာဖြစ်ပါတယ်။ These activity makes use of energy obtained by nutritionဒါကြောင့်တက်ရှိများသည့် metabolism လို့ခေါ်တဲ့ဇီဝရုပ်သွင်းဖြစ်ဖို့ပြက်ဖို့အတွက်need energy ဖြစ်ပါတယ် energy လိုအပ်ပါတယ်ဒါကြောင့်အဲ့ဒီ energy လို့ခေါ်တဲ့စွမ်းအင်ကိုအသုံးချနိုင်မှုအတွက်အဲ့ဒီစွမ်းအင်ဘယ်ကရရှိလာလဲဆိုရင်တက်ရှိမှန်သမျှစွမ်းအင်ကိုအစာအာဟာရပြုခြင်းလို့ခေါ်တဲ့ nutrition ဖြစ်စဉ်ကနေရရှိလာခြင်းဖြစ်တဲ့အတွက်အပင်ဒီလည်းပဲကြီးထွားဖို့အတွက် metabolic activity များကိုလှုပ်ဆောင်တဲ့အခါမှာစွမ်းအင်ကိုသုံးရပါတယ်အဲ့ဒီစွမ်းအင်ကို obtain by nutrition အာဟာရပြုခြင်းကရရှိပါတယ်လို့ဆိုလိုက်တဲ့အတွက်အပင်ရဲ့ nutrition သည် plant nutrition or autotrophic nutrition လို့ခေါ်ဆိုပါတယ် Autotrophic nutrition သည် as found in green plant မှာအစိမ်းရောင်ရှိတဲ့အပင်တွေမှာတွေ့ရပါမယ်။ဒါကြောင့်အစိမ်းရောင်ရှိတဲ့အပင်မှာတွေ့ရှိရတဲ့ nutrition ဆိုတဲ့အတွက် process of photosynthesis အလင်းမီအစာစုဖွဲ့ခြင်းလို့ဇက်တိုက်မှတ်သားသွားလို့ရပါပြီရှင်။ Phase of growth ကြီးထွားတဲ့အခါမှာသူ့ရဲ့ကြီးထွားနိုင်တဲ့အဆင့်လေးတွေကိုဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်။ Phase လို့ခေါ်တဲ့အပိုင်းကဏ္ဍကိုလေ့လာတဲ့အခါမှာ implant growth occurs in 3 phases depending upon the region of its occurrence. 3 phases လို့ပြောလိုက်တဲ့အတွက်သူ့ရဲ့အပိုင်းဒီ3မျိုးတွေ့ရမယ်။ပထမဦးဆုံးကတော့ meristematic phase or formative phase ဖြစ်ပါတယ်။ meristem ဆိုတဲ့အရာဝတ္ထုဒီmeristem ဆိုတဲ့စကားလုံးကိုတွေ့ပြီဆိုတာ ਨੇ ဆဲများကွဲနိုင်ပွားနိုင်သော immature ဆဲများတည်ရှိနေတဲ့အစိတ်အပိုင်းများလို့သိပြီဆိုရင်ရပါပြီ။ဒါကြောင့် meristematic phase ဒီ immature ဆဲများနဲ့ရှိနေသော immature ဆဲများတည်ရှိနေသောအပိုင်းဖြစ်ပါတယ်။ immature ဆိုတဲ့စကားလုံးကြောင့်ဆက်လက်ပြီးတော့တွေးမယ်ဆိုရင် immature များသည် cell division ဆဲကွဲခြင်းပွားခြင်းကိုသူကပြုလုပ်နိုင်မယ်ဆဲကွဲခြင်းပွားခြင်းကိုပြုလုပ်နိုင်ပြီဆိုတာနဲ့ growth လို့ခေါ်တဲ့ကြီးထွားခြင်းပြုလုပ်နိုင်ပါပြီ။ဒါကြောင့် meristem များသည်ဘယ်နေရာမှာတွေ့ရမလဲ။ပင်စီဆိုရင်ပင်စီရဲ့ထိပ်အကိုင်းဆိုရင်အကိုင်းရဲ့ထိပ်အမြစ်ဆိုရင်အမြစ်ရဲ့ထိပ်များမှာတွေ့ရှိရမှာဖြစ်ပါတယ်။ဒါကြောင့် it occurs in the meristematic region excimer shoot apex and root apex. apex လို့ပြောလိုက်တဲ့အတွက် root tip shoot tip နောက်တစ်ခုက cambium လို့ခေါ်တဲ့အစာကြောရေကြောစီးတွေရဲ့ထိပ်တွေမှာလည်းတွေ့ရမှာဖြစ်ပါတယ်။ The cell in this phase can be easily differentiate ဆိုတာ mercury form ဖြစ်တဲ့အခြေအနေကိုပြောပါတယ် from other cell the cells of meristem are the iso diametric thin wall and consists of large nuclei and dense cytoplasm ဒီအပိုင်းကလေးကတော့ meristematic tissue ရဲ့ structure လေးတွေကိုသူကထည့်သွင်းပြီးတော့ပြောကြားထားတာဖြစ်ပါတယ်။ဇယ်နယံကလည်းပါရမယ်။ပြီးတဲ့အခါမှာ nucleus ပါရမယ်။ cytoplasm ကလည်းပဲသူက dense cytoplasm အနေနဲ့တွေ့ရှိရမယ်။ဒါကြောင့်အလွယ်တကူမှတ်မယ်ဆိုရင် meristematic phase or formative phase များသည့်ဆဲတွေကွဲနိုင်ပွားနိုင်တဲ့နေရာလို့သိရင်ရပါပြီ။ elongation phase or cell enlargement elongate ဆိုတာဒီဆဲများရှည်လျားလာတာဖြစ်ပါတယ်။ဒါကြောင့်မို့လို့ဆဲတွေကွဲမယ်ပွားမယ်ဆိုရင်ဆဲတွေများလာမယ်များလာတဲ့အခါမှာတော့အဲ့ဒီများလာသောဆဲများကိုစုစည်းမယ်ဆဲတွေအများကြီးစုတော့ tissue ဖြစ်လာမယ်အဲ့ဒီ tissue များကနေပြီးတော့သူဒီအတွင်ကူးဖို့အတွက် organ အဆင့်အထိရောက်နိုင်မှုအတွက်ဆဲများကအရင်ဦးဆုံး enlargement ဆဲများစတင်ပြီးတော့ကြီးထွားရပါတယ်ဒါကြောင့် cell of this phase are found around the meristematic region meristem ပြီးရင်တွေ့ရတဲ့အစိတ်ပိုင်းဖြစ်ပါတယ် these cells are highly vacuolated vacuole လို့ခေါ်တဲ့ဆဲရေကွက်တွေလည်းသူမှာပါဝင်နေပြီဖြစ်ပါတယ် macuration phase of cell maturation and differentiation mature ဆိုတာဒီအရွယ်ရောက်လာပြီးအရွယ်ရောက်လာတဲ့အခါမှာတော့ဆဲများကနေ tissue ကနေ organ ဆိုပြီးတော့ differentiation အတွင်ကွဲသွားပြီးအတွင်ကူးသွားပြီးဖြစ်ပါတယ်ဒါကြောင့်မို့လို့ cells of this phase undergo structural and functional differentiation တိဆောက်ပုံအရာလည်းပဲသူကအတွင်တွေကူးပြောင်းသွားပြီးလှုပ်ဆောင်ချက်အရာလည်းအတွင်တွေကူးပြောင်းသွားပြီးဖြစ်ပါတယ်ဒါကြောင့်မို့လို့ cell developed into a specialized tissue ဒါကြောင့် maturation phase ရောက်ပြီဆိုတာ ਨੇ ဆဲများသည့်ဆဲအဆင့်ကနေ tissue အဆင့်ကနေ organ အဆင့်ကနေ organ system အဆင့်ကို differentiate စတင်ပြီးတော့ကူးပြောင်းသွားပြီဖြစ်ပါတယ်ဒီလိုမျိုးအဆင့်တွေပြည့်စုံပြီဆိုရင်တော့ growth လို့ခေါ်တဲ့ကြီးထွားခြင်းစတင်လာပြီလို့လေ့လာရမှာဖြစ်ပါတယ်ရှင်Condition for growth ပါ growth လို့ခေါ်တဲ့ကြီးထွားဖို့အတွက်လုံလောက်တဲ့အခြေအနေတွေရှိကိုရှိရပါမယ်။ဒါကြောင့်မို့လို့ the condition required by a plant for growth အပင်များကြီးထွားနိုင်မှုအတွက်လိုအပ်တဲ့လိုအပ်ချက်ကလေးတွေကိုဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်ရှင်။ Light ပါအလင်းရောင်ပါအလင်းရောင်ကတော့အပင်တစ်ပင်ကြီးထွားနိုင်မှုအတွက်မရှိမဖြစ်လိုအပ်သောessential requirement ဖြစ်ပါတယ်။ Light is required for tissue differentiation tissue differentiation လို့ခေါ်တဲ့ tissue များအတွင်ကွဲဖို့အတွက်လည်းပဲ အလင်းကလိုအပ်သလို synthesis of photosynthesis အလင်းမီအစာစုဖွဲ့ဖို့ photosynthesis pigment လို့ခေါ်တဲ့ chlorophyll အတွက်အလင်းရောင်ကလိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့ chlorophyll ဒီ absorb light energy ပါ။ absorb light energy လို့ပြောလိုက်တဲ့အတွက်လင်းစွမ်းအင်ကို chlorophyll pigment ကစုပ်ယူမယ်။အဲဒီလိုစုပ်ယူပြီးပြီဆိုရင်တော့ process of photosynthesis အလင်းမီအစာစုဖွဲ့ခြင်းဖြစ်စဉ်ကိုဖြစ်ပေါ်ပါပြီ။ဒါကြောင့်အလင်းမီအစာစုဖွဲ့ခြင်းဒီအလင်းရှိမှဖြစ်ပေါ်မယ်process of photosynthesis လို့ပြောတယ်သူ့ကို food manufacture လို့ခေါ်ဆိုပါသေးတယ် food manufacture ပါအလင်းဒီအစာစုဖွဲ့ခြင်းဖြစ်စဉ်အတွက်သူကအလင်းဒီရှိကိုရှိမှဖြစ်မှာပါဒါကြောင့်မို့လို့အလင်းရရှိပြီဆိုလို့ရှိရင်အစာချက်လို့ရပြီအစာချက်လို့ရပြီဆိုရင်အပင်ကသူ့လိုအပ်တဲ့နေရာတွေမှာစွမ်းအင်တွေကိုထုတ်ပြီးသုံးလို့ရပြီနောက်ဆုံးအဆင့်မှာတော့အပင်တပင်ဒီအလင်းရရှိပြီဆိုတာနဲ့အသွင်ကူးနိုင်ပြီလို့သူကဆိုလိုလိုက်တာဖြစ်ပါတယ်ရှင် optimum temperature ပါ optimum temperature ဆိုဒီမှာအကောင်းဆုံးသူကအပူချိန်မှာအပင်ကအလင်းရောင်ရရှိလာပြီဆိုတာနဲ့အစာချက်ပြီး light energy လို့ခေါ်တဲ့အလင်းစွမ်းအင်မှာဒါပေမဲ့အဲ့ဒီအလင်းစွမ်းအင်ဒီအပူပါလာပြီဆိုရင်တော့ light intensity အလင်းပြင်းအားလို့ခေါ်ဆိုလိုက်ပါတယ်။ဒါကြောင့်မို့လို့အလင်းပြင်းအားလို့ပြောလိုက်မယ်ဆိုရင်နေ့တစ်နေ့မှာအလင်းရောင်သည်မိုးလင်းကစအချိန်ကနေစပြီးတော့ညနေနေဝင်ရီရောထိအလင်းရောင်ရှိပါတယ်။သို့တော့အဲ့ဒီအလင်းမှာပြင်းအားတွေမတူကြပါဘူး။ဒါကြောင့်အလင်းပြင်းအားရဲ့နောက်မှာအမြဲတမ်း temperature ကပ်ပါတယ်လို့သိထားရမှာဖြစ်ပါတယ်။အပင်တစ်ပင်အတွက်အကောင်းဆုံးကြီးထွားနိုင်မှုအပူချိန်ကတော့20 to 30 degree Celsius ဖြစ်ပါတယ်။ဒီနေရာမှာတော့ process of photosynthesis ကိုအခြေခံပြီးပြောရမယ်ဆိုရင်တော့ process of photosynthesis မှာ optimum temperature ဒီ around 40 degree Celsius ဖြစ်ပါတယ်။ဒီ 40 degree Celsius ကိုလွန်သွားပြီဆိုရင်တော့ process of photosynthesis တောင်လုံးဝရပ်တန့်သွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့အပင်တစ်ပင်အတွက်အကောင်းဆုံးလှုပ်ဆောင်နိုင်တဲ့အပူချိန်ကြီးထွားဖို့အတွက်အကောင်းဆုံးလိုအပ်တဲ့အပူချိန်ကတော့20 degree to 30 degree Celsius ဖြစ်ပါလိမ့်ရှင်။ Water ပါရေကတော့တက်ရှိတိုင်းမှာမရှိမဖြစ်လိုအပ်တာဖြစ်ပါတယ်။ဒါကြောင့်မို့လို့ water maintain the turgidity of plant အပင်ရဲ့ turgid လို့ခေါ်တဲ့တင်းအားကိုသူကထိမ့်သိမ့်ပေးထားနိုင်ပါတယ်။ဘလို့တင်းအားလဲဆဲတစ်လုံးထဲမှာလဲ vacuole လို့ခေါ်တဲ့ဆဲရည်ခွက်ထဲမှာလဲပဲအဲ့ဒီ water လို့ခေါ်တဲ့ရေရှိနေမှာအဲ့ဒီဆဲသည် turgidတင်းနေမှာဖြစ်ပါတယ် It is essential for enzymatic activity in the protoplasm and cell elongation ရေဒီနေရာတိုင်းမှာလိုအပ်နေပါတယ် enzymatic activity လို့ပြောလိုက်တာဒီတနည်းအားဖြင့်သတ္တဝါတွေမှာဆိုလို့ရှိရင်တော့ process of digestion ဖြစ်ပါတယ်သူကတော့အစာ molecule ကိုကြီးရာကနေသေးသွားအောင်ပြုလုပ်တဲ့ enzymatic activity တွေမှာ plus water ပါအမြဲတမ်းရေပေါင်းထည့်ရတဲ့အတွက်သူကရေးထားတာဖြစ်ပါတယ်ရှင်Oxygen မှာ Oxygen is necessary for cellular respiration to produce metabolic energy ဒီဝါရုပ်သွင်ဖြစ်ခြင်းပြက်ခြင်းများကိုပြုလုပ်နိုင်မှုအတွက်အပင်တစ်ပင်သည် process of photosynthesis အလင်းမီအစာစုဖွဲ့ခြင်းဖြစ်စဉ်ကိုပြုလုပ်ထားပြီးဆိုရင် C6H12O6 လို့ခေါ်တဲ့ glucose စတင်ဖွဲ့စည်းပါပြီ။ဒါပေမဲ့အဲ့ဒီ glucose ဒီအစာ molecule ပါ။ဒါပေမဲ့အဲ့ဒီအစာ molecule ထဲမှာပါလာတဲ့ energy ဒီတိုင်းထားလို့တော့မရပါဘူးထုတ်သုံးရပါမယ်။အဲ့ဒီလိုထုတ်သုံးတဲ့အခါမှာတော့ energy လို့ခေါ်တဲ့စွမ်းအင်ထွက်လာနိုင်မှုအတွက် glucose ကို oxygen မဖြစ်မနေပေါင်းပေးရပါတယ်။ oxygen ပေါင်းပေးပါမှာ carbon dioxide ရယ် water ရယ် energy ရယ်ဆိုပြီးထွက်လာတဲ့အခြေအနေကြမှာအဲ့ဒီ energy ကိုအပင်ဒီသူ့ရဲ့ metabolic processes များအတွက်ပြန်လည်အသုံးချလိုက်မှာဖြစ်ပါတယ်ရှင်။ဒါကြောင့်အပင်ရဲ့ cellular respiration လို့ခေါ်တဲ့ဆဲများစွမ်းအင်ထုတ်နိုင်မှုအတွက် oxygen ကလည်းမရှိမဖြစ်လိုအပ်တဲ့အရာပဲဖြစ်ပါတယ်။ mineral nutrition မှာ water လို့ခေါ်တဲ့ရေသည်တင်မြစ်ကစုပ်ယူပါတယ်။တင်မြစ်ကစုပ်ယူလိုက်တဲ့အဲ့ဒီရေထဲမှာအမြဲတမ်းပါလာတာကတော့ water ကြီးသီးသန့်မဟုတ်ဘဲနဲ့ water plus mineral ion or mineral ပျော်ဝင်စားလို့ခေါ်ဆိုပါတယ်။ဒါကြောင့် mineral လို့ခေါ်တဲ့အဲ့ဒီပျော်ဝင်စားပါဝင်လာတဲ့ပမာဏကိုမူတည်ပြီးတော့အပင်မှာ असाचल लोग देखा माँ ग्लूकोज पैसी माला प्रोटीन फिर माला डारे को लाई लंबी रो ले लाया माफी पारे राजा मोलो mineral nutrition is raw material for synthesis of protoplasm as well as the source of energy so यावो टो mineral लो कोरे तटुड़ा काले बे माफी मनी लो अपारे ऐडी तटुड़ा कोरो जीने ऐडू प्योवी रो absorption प्यूलो द्वारा आप पारे growth regulator आप पारे growth regulator လို့ခေါ်တဲ့အတွက်ကြီးထွားနှုန်းကိုထိန်းပေးတာပါအဲ့ဒီကြီးထွားနှုန်းကိုထိန်းပေးတာကတော့ manufacture by living protoplasm လို့ဆိုလိုက်တဲ့အခါမှာ growth regulator regulate ဆိုတာဒီထိန်းညှိတာပါဒါကြောင့်ကြီးထွားနှုန်းကိုထိန်းညှိတာကို living protoplasm လို့ခေါ်တဲ့သက်ရှိဆဲတွေကထုတ်လုပ်မယ်ဆိုရင်အပင်မှာ growth regulator များသည့် hormone လို့ခေါ်တဲ့ chemical substance များပဲဖြစ်ကြပါတယ်ရှင်Genetic factor or new visa sign are important in overall maintenance of a plant. That's why we have to one generation to the next music lesson can genetic factor genetic factor look for a new visa sign are the appendy mula, the mamulushi, to the chonway musala, tomaho, the piovi musala soradi. သူ့ရဲ့ growth ကြီးထွားမှုပုံစံနဲ့ genetic factor ကိုကြည့်ပြီးခွဲခြားသွားရမှာပဲဖြစ်ပါတယ်။ဒီအချက်တွေကတော့ condition for growth လို့ခေါ်တဲ့အပင်တစ်ပင်ကြီးထွားဖို့အတွက်လိုအပ်သောအချက်အလက်များပဲဖြစ်ပါတယ်ရှင်။ development ဖြစ်ပါတယ်။ development ဆိုတာကတော့ဖွံ့ဖြိုးခြင်းဖြစ်ပါတယ်။အပင်တစ်ပင်သည် increase in size increase in shape increase in development မှာဒါကြောင့်မို့လို့ဒီအခြေအနေတွေအားလုံးပြည့်စုံပါမှာကြီးထွားမယ်လို့ပြောထားတာဖြစ်တဲ့အတွက်ကြီးထွားခြင်းဒီအပင်ပဲဖြစ်ဖြစ်သတ္တဝါပဲဖြစ်ဖြစ်လိုဖို့လိုအပ်ပါတယ်အဲ့ဒီလိုလိုအပ်တဲ့အတွက်ကြီးထွားခြင်းရဲ့နောက်ဆုံးအဆင့်ဒီဖွံ့ဖြိုးခြင်းလို့ဆိုလိုက်တဲ့အတွက်အဲ့ဒီလိုဖွံ့ဖြိုးခြင်းဒီအပင်မှာ life cycle of an organism consists of a sequence of changes ပြောင်းလဲမှုပါဇက်တိုက်ပြောင်းလဲမှုတွေပါ which are collectively called development ဒါကြောင့်သူ့ရဲ့ဇက်တိုက်ပြောင်းလဲမှုကိုလေ့လာမယ်ဆိုရင်တော့ development ဖွံ့ဖြိုးခြင်းလို့ခေါ်လိုက်တာဖြစ်ပါတယ်ဖွံ့ဖြိုးခြင်းမှာ during development structures and function of an organs or cells are changed သက်ရှိတွေမှာဆဲကပြောင်းလဲတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင် organ လို့ခေါ်တဲ့အင်္ဂါရဲ့ကလေးတွေကပြောင်းလဲသွားတာပဲဖြစ်ဖြစ်ဒီနေရာမှာအပင်ကိုပြောမယ်ဆိုရင်အပင်မှာအမြစ်တွေပုံမှုပြီးတော့ကြီးထွားလာတယ်ပင်စီကကြီးလာတယ်အကိုင်းခက်တွေများလာတယ်အသီးသီးလာတယ်အပွင့်ပွင့်လာတယ်ဒီဖြစ်စဉ်တွေအားလုံးဒီ organ သို့မဟုတ်ဆဲများ change ဘလို့ပြောင်းလဲတာလဲသူတို့ရဲ့ဖွဲ့စည်းပုံသူတို့ရဲ့တိဆောက်ပုံတွေပြောင်းလဲသွားတာ It involves a switch from one development phase of an organism to another ဒါကြောင့်မို့လို့ development လို့ခေါ်တဲ့ဖွံ့ဖြိုးတိုးတက်မှုဒီအရာဝတ္ထုတွေပြောင်းလဲမှုတွေစတင်ပြီးဆိုတာ ਨੇ ဖွံ့ဖြိုးတိုးတက်မှုရဲ့အစပဲလို့ဆိုလိုလိုက်တာဖြစ်ပါတယ်ဒါကြောင့်သက်ရှိတွေကိုလေ့လာတဲ့အခါမှာသက်ရှိများမှာ character လို့ခေါ်တဲ့ဝိသေသလက္ခဏာအချက်တွေ9ချက်ရှိပါတယ်အဲ့ဒီ9ချက်ထဲကမှာgrowth လို့ခေါ်တဲ့ကြီးထွားခြင်းမှာအပင်မှာတွေ့ရတဲ့ကြီးထွားခြင်းအပိုင်းလေးကိုဆွေးနွေးထားတာပဲဖြစ်ပါတယ်ရှင် K Learning Channel ကနေပြီးတော့ဇီဝဗေဒဘာသာရပ်ဆိုင်ရာဗဟုသုတရစရာများကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ like and subscribe လုပ်ထားပေးဖို့တော့မမေ့ကြပါနဲ့ရှင်နောက်ထပ်စိတ်ဝင်စားစရာအကြောင်းအရာများနဲ့ပြန်လည်ပြီးတော့ဆုံတွေ့ပါအောင်မယ်